သမီးများစီးပွားရေးဒီကာလအတွင်းမှာမိမိတို့အနေနဲ့စူးစမ်းစိတ်တွေဆက်စုပ်တတ်တဲ့စိတ်တွေကိုပြုထောင်ပါအဲ့ဒီစိတ်တွေကပဲမိမိကိုအဆင်ပြေအောင်လုပ်ပေးပါလိမ့်မယ်ထိုင်မနေပါနဲ့ငိုင်းမနေပါနဲ့ဈေးဝယ်သူတွေကိုထိုင်ဆောင်မနေပါနဲ့မိမိကိုယ်တိုင်ကဈေးဝယ်သူတွေစီကိုသွားပါရှယ်ယာလုပ်ငန်းလုပ်ကိုင်နေတဲ့သူတွေဒီကာလမှာတော့တိုင်တိုင်မင်မင်လုပ်ကိုင်စေချင်ပါတယ်စိတ်ဝမ်းကွဲလွယ်ပါတယ်မိတ်ဆွေတွေကိုအားကိုးလို့မရပါဘူးအရေးကြီးတဲ့အလုပ်တွေလည်းလေဟင်းချွတ်ချော်သွားတတ်ပါတယ်အလုပ်မှာအထက်အငော်တွေများပြားနေတတ်တယ်မိဘဆရာသမားတို့ရဲ့အမြင့်မကြည်ခြင်းကိုလည်းခံရတတ်ပါတယ်သူများငွေနဲ့ပတ်သက်ပြီးတော့ပြဿနာဖြစ်ရတတ်ပါတယ်။အသင်းအဖွဲ့တွေကနေငွေတွေကိုလက်မခံပါနဲ့။ဝန်သားဆရာစားတွေသတင်းတွေလည်းရောက်လာတတ်ပါတယ်။ငွေရေးချေးရေးအတွက်အင်မတန်ကိုစိတ်ရှမ်းသာရမယ်။ကျမကြီးကတော့မစိုးပါဘူး။မတက်ပြားမတက်နာတော့ပါပဲ။ပညာရေးသင်တန်းအစီအစဉ်တွေမှာလည်းစိတ်မပါပဲဖြစ်လာရတတ်ပါတယ်။အရှိရေးအိမ်တော်ရေးမှာကတော့စိတ်ရှမ်းစရာသတင်းစကားကောင်းနေကြရတတ်ပါတယ်။အရှိရေးနေပင်မှာရှစ်သူရှိရဲနဲ့နောက်ထပ်တယောက်ကို easyly မလုပ်ပါနဲ့ပျော်ရွှင်စရာခရီးတွေလည်းတွားရတတ်ပါတယ်။အကျိုးပေးကဏ္ဍတွေကတော့ငါရှောက်ရှစ်ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့အနည်းငယ်ပူပန်ရတတ်ပါတယ်။ရရရလိုအပ်တဲ့နေရာတွေမှာတစ်ပင်ဆိုင်ပေးပါတနင်္လာသားသမီးများစီပွားရေးဒီကာလအတွင်းမှာမိမိတို့အနေနဲ့အချိန်ကိုစီမံခန့်ခွဲတတ်ဖို့လိုအပ်ပါတယ်အဓိကနဲ့တာမညာကိုခွဲခြားတတ်ဖို့လိုအပ်ပါတယ်အလုပ်တွေများနေတတ်တယ်အလုပ်မှာရောအိမ်မှာရောလှုပ်ရှားရာတွေပုံနေတတ်တယ်စိတ်ထဲမှာဘာကိုမှစိတ်နှင်းမရဖြစ်နေတတ်ပါတယ်ပေါ့ပေါ့နေခြင်းစိတ်တွေဖြစ်ပေါ်နေတတ်တယ်အလုပ်များသူများဘာကို focus ထားရမလဲဆိုတာကိုမသိတလို့ဖြစ်နေတတ်ပါတယ်ချက်နေတဲ့ငွေတွေပစ္စည်းတွေလည်းပြန်ဝင်လာနိုင်ပါတယ်ရထားရတဲ့အလုပ်တွေလည်းပြန်လုပ်ရမယ်။မနာလို၍အနောက်ရှက်ပေးနေတဲ့သူတွေလည်းကြုံရတတ်ပါတယ်။တမင်ရန်စနောက်ရှက်တာမျိုးတွေလည်းခံစားရတတ်ပါတယ်။ကျမရင်းညံ့နေတဲ့သူတွေပြန်ပြီးတော့နက်လန်ထလာပါလိမ့်မယ်။ရေရှိုးမတာအပူလောင်တာတွေလည်းဖြစ်တတ်တယ်။ကောင်းတဲ့ခရီးတွေလည်းတွားရတတ်ပါတယ်။ငွေအတွက်လည်းဆက်ရှမ်းတရတတ်တယ်။ဆွေမျိုးကိစ္စငွေရင်းချေးကိစ္စတွေကိုအကြောင်းပြုပြီးတော့ခရီးဝေးသွားရခိုင်းနေဖြစ်တတ်ပါတယ်။အိမ်သားတယောက်လိမ့်ကြတာလျှော်လဲတာခိုင်းမိတတ်ပါတယ်။အချစ်ရေအရှိရေးအိမ်တော်ရေးမှာမတင်မကြအရှင်တွေမျိုးတွေလည်းကြုံရပါလိမ့်မယ်။အိမ်တော်ရေးမှာကတော့အញ្ញံမရှိသလောက်ပါပဲ။ပညာရေးမှာကတော့မိမိကိုယ်တိုင်ကသင်ယူခြင်းစိတ်တွေအားနည်းနေတတ်ပါတယ်။အကျိုးပေးကဏ္ဍကတော့တုံညလျှောက်ခုံပဲဖြစ်ပါတယ်။အထူးဟောချင်တာကတော့အလုံးရှုပ်ရမယ်။ရရရတည့်သည့်တနတ်ဖရာမှာကလူပေးပါအင်္ဂါသားသမီးများစီးပွားရေးဒီကာလအတွင်းမှာမိမိအတွက်ကံအင်အားကောင်းနေပါတယ်စိတ်ရှမ်းသာစရာတွေတိုးတက်အောင်မြင်ခြင်းတွေကြောင့်အတတ်ပါတယ်အလုံးနဲ့ပတ်သက်ပြီးတော့စိတ်ကူးသစ်တွေနဲ့လှုပ်ပါနိပညာအရှိခံနဲ့ရှည့်ထွေးမှုတွေကိုလှုပ်ဆောင်ပါအလုံးအဆက်အသွယ်ကောင်းတွေအခွင့်အလမ်းကောင်းတွေလည်းပေါ်ပေါက်လာတတ်ပါတယ်ဘာသာရေးနဲ့ပတ်သက်တဲ့အလုပ်တွေကိုလည်းလုပ်ကိုင်ရတတ်တယ်မိမကြီးတယောက်ရဲ့အကူအညီကောင်းတွေကိုလည်းရရှိနိုင်ပါတယ်အသေးစားစီးပွားရေးများအလက်စားစီးပွားရေးများပုံမိုးအဆင်ပြေတာတွေရှိတတ်ပါတယ်။ကျမရေးမှာကတော့အညံ့အဆိုးကင်းနေပါလိမ့်မယ်။မျက်စိအာရုံစိုက်ပြီးတော့လှုပ်လှုပ်နေရတဲ့သူတွေဒီကလာမှာမျက်ယူကြိုက်တတ်ပါတယ်။ပတ်ဝန်းကျင်ကမိတ်ဆွေကောင်းတွေရဲ့အကူအညီတွေလည်းရရှိတတ်ပါတယ်။ပညာရေးကံကတော့အထူးကောင်းပါတယ်။ကြိုးစားသမျှအရာထင်မှာဖြစ်ပါတယ်။အရှိရေးအိမ်တော်ရေးမှာကတော့ညှိနှိုင်းမရတာတွေဖြစ်ရတတ်တယ်။ရှေ့တူရခက်နောက်ဆုတ်ရခက်အရှိနေမျိုးတွေလည်းကြုံလာရစေတတ်ပါတယ်။လူကြီးတွေဝင်းရှုပ်လို့အပူမီးတွေပွားနေရတဲ့ကိမျိုးလည်းကြုံနေရတတ်ပါတယ်။အိမ်တွင်းရေးမှာကတော့သားသမီးကြောင့်စကားအရှိတင်းများနေရတတ်တယ်။အကျိုးပေးကဏ္ဍတို့ကတော့တစ်သုံးခုပဲဖြစ်ပါတယ်။အထူးဟောချင်တာကတော့ကံမြင့်မားနေတယ်။ရရရထင်းနီသုံးလက်ဝင်းနေတော့မှလှူဒန်းပေးပါဗုဒ္ဓဘူသားသမီးများစီပွားရေးဒီကာလမှာကတော့ပျော်စရာကိစ္စလေးတွေကြုံရတတ်ပါတယ်လက်ဆောင်တွေရလဲတဲ့နေရာတွေပါပဲကံကောင်းနေတာကတော့စိတ်ထဲမှာတောင်းတနေတာလေးတွေပြေဝလာတတ်ပါတယ်ကောင်းသောအပြောင်းလဲတွေကြုံရတတ်တယ်ခက်ခဲကြမ်းကြနေတဲ့ကိစ္စတွေအဆင်ပြေသွားလိမ့်မယ်အမျိုးသမီးတဦးရဲ့အကူအညီကောင်းတွေလည်းရရှိပါလိမ့်မယ်ဆက်တူလုပ်ငန်းတွေလည်းစီစဉ်ရတတ်တယ်အိမ်တွင်းရေးမှာကတော့မိသားစုအတွင်းအဆင်မပြေဖြစ်နေတဲ့ကိစ္စတစ်ခုအဆင်ပြေသွားပါလိမ့်မယ်ပစ္စည်းတစ်ခု
วยยังกิซารีมาเลยยี่นายมียาดามิวรีเลยพินิยาจับปารีชอกาตะคุเปียงแม่มติเปียวตัวจับปารีเสียดมาจิเกตุรุเยทีมีเลเจนกูเลยขยันจับปารีตอนยินลายเนี่ยอันนี้จงนะอามูบายาดามิวรีเลยจงดูยาจับปารีวันนี้มีนิยายาเลยไหมแล้วบอกกันแบบดูเยท้าเกินเจนกูเลยยาจับปารีตอนดูรีเยแค่เคกูเลยกูยินนายมาเลยไหมปัญญาเย็นปัตตาบีโรเลยมิมิเยจูซาลูมูซังเซนปีบาเลยไหมอาชีเย่ไอ้หน่าวยิ่งมากรอ้ออาเซียนพี่เสฉันตายามีไอ้หน่าวมิชิตีเรตุรีมิงลากิซาซีเซียจับปาร์เรจูบีกันนันจูการอ้อเดนนิชเปพิบาร์เรทูฮอจินาการอ้อเซจินูเปียวเซียมีเชเรียจูซงพยามากลูบาจาดาบริตาดมิมิอาสิบวายีที่กาลามาการอ้อมิมิอัตราจะอัตราค่าเคอร์ริโกยินสัญญาจับปาร์เรอุบลีเนมลุกกันอาริโกลูกันนีเรตูเรอุบลีเยสโอมาโกคันยูอาจับปาร์เรควาเซกุตายาเมตูเรอามิมุยาเลวาลิเมกองโดอปยองเลรีทูทูจาจาพิลาจับปาร์เรอัตูตะเพียอัตรีขอบันสัญญาคันยูจับปันสัญญาเซกตโบชาอปยองเลรีพิบอลาจัดเจอลงมาเลกองโดอปยองเลรีจงดูยาจับปาร์เรชวีกาพิซีรีเลဝင်လာကြပါလေခက်ခဲထင်းငေါ်နေတဲ့အယောင်းဝယ်ကိစ္စတွေလည်းအထူးအောင်မြင်သွားပါလိမ့်မယ်မိษွေကောင်းတွေရဲ့ထိရောက်တဲ့အကူအညီကောင်းတွေလည်းရရှိပါလိမ့်မယ်ကျမကြီးကတော့တရှောင်ချောင်းဖြစ်နေရတတ်ပါတယ်အင်ကိုလာတဲ့လူနာဧည့်သည်တွေကိုလည်းကူညီရတတ်ပါတယ်ဆွေမျိုးမိษွေယဉ်နေထဲကကြီးခဲ့သူတဦးရဲ့အမှုခင်းတွေလည်းကြုံတွေ့နေရတတ်ပါတယ်ပညာရေးကတော့ကံမပေးတဲ့အတွက်ကြောင့်ညာဝရိယတွေကိုစိုက်ထုတ်ရပါလိမ့်မယ်အရှိရေအိမ်သူအိမ်သားအချင်းချင်းစကားများရံဖြစ်ရတတ်ပါတယ်အရှိရေအိမ်အောင်ရေးမာကလည်းကြီးကဲသူတွေကိုအကြောင်းပြပြီးတော့အစင်မပြေမှုကြီးစွာဖြစ်ရတတ်ပါတယ်အကျိုးပေးကဏ္ဍတို့ကတော့2 3 9ပဲဖြစ်ပါတယ်အထူးဟောစင်နာကတော့ကံအားနည်းနေပါတယ်ရေရယာဝိနည်းချက်ခန့်ပင်တကူပြပေးပါတောက်ကြသားသမီးများစီးပွားရေးဒီကာလအတွင်းမှာငွေကုန်ကြေးကျများနေရတတ်ပါတယ်တခုကောင်းတာကတော့အထိတ်ထန်ဝင်ခြင်းတွေဈေးရီတွေမှာလှည့်ပြီးတော့ပတိစိတ်တာမျိုးတွေကတော့ဒီလိုနေ့ရက်တွေမှာလှုပ်ဆောင်မယ်ဆိုရင်တော့အကျိုးထူးတတ်ပါတယ်တန်ရုံးစီများနေတဲ့သူတွေဆိုရင်အလုံးမဖြစ်ပါဘူးအလုံးပေါ်မှာအယုံဆိုင်နိုင်မှာမဟုတ်ပါဘူးဒါပေမဲ့အရှိနေကောင်းရလက်ကောင်းတွေရှိနေပါလိမ့်မယ်မိမိဆုံးဖြတ်ချက်တွေကတူဝီနေတတ်ပါတယ်စာဝတ်နေရေးပြည့်လည်ဖို့အတွက်ငွေနောက်ပဲလိုက်ရမလားပညာရမယ့်အလုပ်တွေပဲလုပ်ရမလားအစားတစ်ဖြစ်တွေ့ဝေတွေ့ဟာဖြစ်နေရတာတွေများနေတတ်ပါတယ်။ရွေသွားပြီးတော့စီးပွားရှာခြင်းတွေအဆင်ပြေဖို့မလွယ်ကူပါဘူး။စက်သူအလုပ်တွေဆိုရင်ရှယ်ယာဝင်တွေနှုတ်ထွက်သွားတတ်ပါတယ်။သူတပားတွေပြောစကားကိုမယုံပါနဲ့။မြင့်မြင့်ကိုတွေမဟုတ်တဲ့ကိစ္စတွေကိုဘသူကမှယုံပြီးတော့လက်မခံပါနဲ့။ငွေရွှေးတာမျိုး၊စုမဲစုတာမျိုးတွေကိုလက်ဆောင်သိနေနေရတည်ပါပဲ။ကျမကြီးကတော့အညံ့အဆိုးမတွေ့သလောက်နေပါတယ်။ကျမကြီးကတော့ကောင်းနေပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့အထူးကောင်းနေ။အရှိရေကတော့အကောင်းဘက်ကိုများနေပါတယ်ရှစ်လွန်အကြီးပြီးတော့တဝင်တိုးတဲ့ကိစ္စတွေပေါ်လာရင်တော့ပြဿနာဖြစ်ရတတ်ပါတယ်အိမ်အောင်ရေကတော့အိမ်အောင်ဘက်ကအိမ်မကတ်တာမျိုးတွေလည်းရှိနေတတ်တယ်အစိုးပေးကဏ္ဍတို့ကတော့တုံညာလျှောက်သုံးပဲဖြစ်ပါတယ်အထူးဟောချင်တာကတော့ဆုံးဖြတ်ချက်တွေခိုင်မာဖို့လိုအပ်ပါတယ်ရေရီယာတရက်ရှင်တုတ်ဖျားမှာကလူလိုက်ပါစနေသားသမီးများစီးပွားရေးဒီကာလမှာကတော့စားရပြီးတော့ပြီးဆုံးအောင်မလုပ်ဖြစ်တဲ့ကိစ္စတွေကိုဒီနေ့မှပြန်လည်လုပ်ကံကြည့်လိုက်ပါတိကျပေါက်အဆင်ပြေတက်ပါတယ်ဆက်ကားများဝယ်မယ်ဆိုရင်လည်းဒီနေ့တွေမှဝယ်လို့အလိုမဲ့ကောင်းနေတက်ပါတယ်သူတစ်ပါးရဲ့ပြဿနာများအခက်ခဲများကိုမိမိကအကြံပေးလိုက်တာနဲ့အဆင်ပြေသွားတက်ပါတယ်တငယ်ချင်းမိတ်ဆွေမောင်နှမသားချင်းတွေအတွက်ဆုံးဖြတ်ရခက်တဲ့ဒုလောဒုလောအရှင်နေမျိုးတွေလည်းကြုံတွေ့နေရတက်ပါတယ်အလုံနှမျိုးဝင်ငွေနှစ်ခုဖြစ်လာတက်အရေးကြီးတဲ့ကိစ္စတွေနှမျိုးနှစ်ခုတစ်ပြိုင်နက်တည်းကြုံလာရတတ်တယ်ဖြည့်ရှင်းရတတ်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့တိကျပေါက်ဝင်ရမှာတွေလွဲသွားလျှော်သွားတတ်ပါတယ်ငွေကြေးစည်ရင်စရာအမားယွန်းအရှုပ်ထွေးတွေလည်းဖြစ်နေရတတ်ပါတယ်နိုင်ငံရေးရှာလူမျိုးသားတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းစိတ်စနိုးစနောက်ဖြစ်ရတတ်ပါတယ်ပညာရေးကတော့ကောင်းမွန်အဆင်ပြေနေနိုင်ပါတယ်
အရှိရေအရှိရေကတော့ရှစ်သူနဲ့နားလည်မှုတွေယူလို့မရပဲစိတ်ဝင်ကြွရတဲ့အထည်ဖြစ်ရတတ်ပါတယ်။အိမ်ောင်ရေကတော့အနှဲငယ်ကရောင်ကစားတွေများနေတတ်တယ်။တိတ်ဆူဆူဝါးဝါးတော့မရှိပါဘူး။အချိုးပေးကဏ္ဍတို့ကတော့3 5 8ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့စီးပွားရေးအလုပ်အကိုင်တွေကောင်းနေပါမယ်။ရေရီယာနွားနုပူပူလေးဖះမှာကလူပေးပါ။